ဤကဲ့သို့ဗုဒ္ဓဟူးနေ့က NPC ရုပ်တံလိုင်းမှာထုတ်လွှင့်ပြသခဲ့တဲ့ Late Night with Seth Meyer အစီအစဉ်မှာတရုတ်ဆောင် James Franco ကလိမ်မိုင်းဆိုင်ရာနှောက်ယှက်စော်ကားမှုဆွဆွဲချက်တွေအပေါ်ဖက်မှန်ညင်းပယ်လိုက်ပြန်ပါတယ်။တနင်္ဂနွေနေ့ကရွှေကမ္ဘာလုံးစုပေးပွဲမှာ The Disaster Artist ရုပ်ရှင်ကားနဲ့အကောင်းဆုံးအမျိုးသားဇာတ်ဆောင်ဆုရခဲ့တဲ့ Franco ဟာလူမှုကွန်ရက်တွေပေါ်မှာပြန့်နှံ့နေတဲ့သူ့ရဲ့လိမ်စော်ကားမှုဆွဆွဲချက်တွေအကြောင်းပြောဆိုခဲ့ပါတယ်။အဲ့ဒီပွဲမှာ Franco ကဟောလိဝုဒ်မှာလိမ်ခွဲခြားမှုကိုစန့်ကျင်ကြောင်းပြသတဲ့တိုင်းဆက်လှုပ်ရှားမှုကိုထောက်ခံတဲ့ရင်တို့ကိုဝစ်ဆင်ထားခဲ့ပါတယ်။ Franco ကသူ့ကိုပို့လာတဲ့လူမှုကွန်ရက်ပေါ်ကစာတချို့ကိုဖတ်ပြီးပြီလို့ Myers ကိုပြောခဲ့ပါတယ်။ I was sent a couple of the tweets so yeah I did read them. I haven't responded. ကျွန်တော်ဘာမှမတုတ်ပြန်ရသေးဘူး။ကျွန်တော်ဖတ်ခဲ့တဲ့ဟာတွေကတော့မမှန်ကြပါဘူး။ဒါပေမဲ့ကျွန်တော်သင်ခန်းစာတစ်ခုရလိုက်တာကဒီအကြောင်းကိုသေချာပြောဖို့လိုနေပြီဆိုတာပါပဲ။ဒီစကားဝိုင်းကိုမသိလိုက်တဲ့အမျိုးသမီးတွေနဲ့တခြားလူတွေရှိနေပါတယ်။ဒါကြောင့်ဒီရင်ထိုးဝှက်ခဲ့တယ်ဆိုတာသူတို့အနေနဲ့ဒီစကားဝိုင်းရဲ့တစိ့တစ်ပိုင်းအဖြစ်ပါဝင်ဖို့လိုအပ်တယ်ဆိုတာယုံကြည်လို့ပါ။ And I truly believe in why I was wearing the pin is that they need to be a part of this conversation. I have ဒီဥစ္စာ Violet ပါလီကဖရန်ကိုရဲ့မဖွဲ့မရပြုမှုမှုကိုခံခဲ့ရဘူးကြောင့်နဲ့ရုပ်ရှင်ဖန်တီးသူဆာရာတီတာကပလန်ကလည်းဖရန်ကိုရဲ့ရုပ်ရှင်ကားတစ်ခုမှာကိုလုံးတီတရုတ်ဆောင်မှုတနည်းကိုဒေါ်လာ100စာချုပ်ချုပ်ခဲ့ပြီးအခွင့်အရေးယူခံခဲ့ရကြောင်းဆွဆွဲပြောဆိုခဲ့ကြပါတယ်။တရုတ်ဆောင်မင်းသမီးအယ်လီရှိဒီရဲ့အခုတော့ဖျက်လိုက်ပြီးဖြစ်တဲ့ Twitter ကရေးသားချက်မှာလည်းသူမရုပ်ရှင်လောကကနေထွက်လိုက်တာဟာဖရန်ကိုကြောင့်ဖြစ်တယ်လို့ဆိုပါတယ်။ဖရန်ကိုကတော့ရှိဒီတယောက်ဘာကြောင့်စိတ်ဆိုးနေလဲဆိုတာမသိကြောင်းနဲ့ဘာကြောင့်ဒီလိုရေးတင်ခဲ့လဲဆိုတာကိုလည်းမမေ့ရသေးဘူးလို့ပြောခဲ့ပါဗျ။